မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Well Power မြန်မာဆိုတဲ့ YouTube Channel လေးကနေပြန်လည်ကြိုဆိုပါရခင်ဗျာဒီကနေ့မှတင်ဆက်ပေးမယ့်အကြောင်းလေးကတော့ Never Give Up ဘယ်တော့မှရှုံးမပေးပါနဲ့တဲ့ဘယ်တော့မှရှုံးမပေးပါနဲ့သင်ဘဝမှာသင်ငန်းမရလိုချင်ခဲ့ဘူးတဲ့အချိန်ရှိခဲ့ဘူးတဲ့ဆိုတာကိုသတိရပါသင်ဘဝမှာသင်ကိုယုံကြည်မှုမပေးနိုင်ခဲ့တဲ့လူတွေရှိခဲ့ဘူးတဲ့ဆိုတဲ့အချိန်ကိုသတိရပါသင်စိတ်ထဲမှာရှိခဲ့ဘူးတဲ့ထူးခြားဆန်းသင့်မှုတွေကိုအကောင့်တဲ့ဘဝကိုသင်လက်လျှော့ခဲ့ရတဲ့အချိန်ရှိခဲ့ဘူးတဲ့ဆိုတာကိုသတိရပါသင်ညင်းညူပြခဲ့ဘူးတဲ့အချိန်တွေသင်ဘဝမှာရှိခဲ့ဘူးတဲ့ဆိုတာကိုသတိရပါဒါပေမဲ့သင်ညင်းညူပြနေတာတဲ့စာရင်သင်ဘဝမှာသင်အပြီးသက်လှုပ်ဆောင်ရမယ့်ကိစ္စအချို့ရှိသေးတယ်ဆိုတာကိုသင်လက်သင့်ခံရမယ့်အချိန်တခုရောက်လာတတ်ပါတယ်သင်အတွက်ပေးလိုက်တဲ့ပထမဆုံးအခွင့်အရေးကိုဖတ်ဆုပ်ပြီးတော့အကောင့်တဲ့ဘဝကိုဆန္ဒမျိုးသင်မှာရှိမနေဘူးဆိုရင်အနာဂတ်မှာသင်အတွက်ဆောင်ဆိုင်နေမယ့်နောက်တဲ့တခြားအခွင့်အရေးမျိုးဆိုတာတွေကသင်ဘဝမှာရှိမလာနိုင်ဘူးဆိုတာကိုသင်နားလည်ထားရမယ်။သင်ဘဝမှာအခြေအနေအများကြီးကြံမနေတော့ကြောင်းမလို့သင်ရဲ့ဒုက္ခတွေကိုညှဉ်းညူပြနေစရာအကြောင်းမရှိပါဘူး။သင်ရဲ့အခြေအနေကညှဉ်းညူရမယ့်အခြေအနေမှာတော့မဟုတ်ပါဘူး။သင်ရဲ့ဘဝကိုတိုးတက်ဖို့အတွက်တခြားအတွေ့အကြံဉာဏ်တွေကိုရှာဖွေရမယ့်အချိန်ပါ။အခုမိတ်ဆွေကြုံတွေ့နေရတဲ့ပြဿနာတွေထက်ပိုကြီးမားတဲ့ပြဿနာတွေနဲ့စိန်ခေါ်မှုတွေကအနာဂတ်မှာသင်ကိုစောင့်ကြုံနေတတ်တာကိုသင်နားလည်ထားမှရပါမယ်။ Comfort Zone ကနေရုန်းထွက်ဖို့ဆန္ဒသင်မှာရှိမနေဘူးဆိုရင်သင်စိတ်ထဲမှာရှိနေတဲ့စိတ်ကူးအကြံဉာဏ်တွေကိုနားလည်အောင်လုပ်ချင်တဲ့ဆန္ဒကသင်မှာရှိမနေဘူးဆိုရင်တော့သင်ကြီးပွားချမ်းသာဖို့ကြိုးစားနေတဲ့အရာအားလုံးနဲ့သင်စားလာမှုသိတောက်တနေခဲ့တဲ့အရာအားလုံးကိုမကြခင်အဆုံးသတ်တစ်ခုကိုရောက်သွားပါလိမ့်မယ်။အခုကျွန်တော်ကဒီလိုအကြောင်းအရာတွေကိုမိတ်ဆွေတို့ကိုတရားဟောပြဖို့ဒီမှာရောက်နေတာမဟုတ်ပါဘူး။ကျွန်တော်ဒီလိုရောက်နေရတာကအခုမိတ်ဆွေတို့ရဲ့ဘေးနာပတ်ပတ်လည်မှာဇက်တိုက်ပုံမှန်အတိုင်းလည်ပတ်နေတဲ့အချို့ကိစ္စတွေကမိတ်ဆွေတို့ညင်းညူပြနေတာထက်ပိုပြီးတော့မှအခြေအနေဆိုးတာမျိုးတွေရှိနေတယ်ဆိုတာကိုအသိပေးဖို့လာတာ။မိတ်ဆွေကအများကြီးညှဉ်းညူပြနေပြီမဲ့သင်ဘာမှမလုပ်ပြနိုင်သေးပါဘူးဆိုတာကိုသတိထားမိရဲ့လား။တကယ်လို့သာသင်ကသာတရားအောင်နဲ့အခုချက်ချင်းဘဝအခြေအနေကိုနေရာလဲလို့ရနိုင်တယ်ဆိုပါစို့။သင်နဲ့နေရာချင်းလဲလိုက်တဲ့သူရဲ့ဘဝကအခုသင်ဘဝမှာလက်ရှိဖြစ်ပျက်နေတဲ့ပြဿနာတွေထက်ပိုပြီးကျန်တဲ့ဘဝမျိုးသူ့မှာရှိနေနိုင်ပါသေးတယ်။ဒီကဘာကြီးကလူတွေအများကြီးဟာအကြောင်းကိစ္စအများကြီးစီကလည်းအကြောင်းအမျိုးမျိုးကြောင့်နဲ့ခံစားနေကြရပြီမဲ့သင်ကတော့သင်ရဲ့ဒုက္ခတွေကိုညှဉ်းညူပြနေတော့မယ်။အခုဒီကဘာကြီးကလူတွေအများကြီးကသင်လိုကောင်းမွန်တဲ့ဘဝနဲ့နေရာချင်းလဲလည်နိုင်မလားဆိုပြီးဆန္ဒရှိနေကြပြီမဲ့။သင်ကတော့သင်ရဲ့ဘဝကိုညှဉ်းညူပြနေတော့မယ်။ဒီအတိုင်းပဲသင်ဘဝကိုအရှုံးပေးလိုက်ဖို့အခွင့်အရေးကသင်မှာမရှိပါဘူး။ရှုံးနေတဲ့ဘဝတွေကနေသင်နေတိုင်းပြီးရောဆိုပြီးတော့မှယုံထွက်လို့သင်ဘဝအတွက်ကပြီးဆုံးသွားပြီလို့ပြောဖို့သင်မှာအခွင့်အရေးမရှိပါဘူး။ဂုံတည်ရှိအမျိုးသမီးအပေါင်းတို့နဲ့လူချင်းမပေါင်းတို့ဒီကဘာကြီးမှာအခုသင်တို့တည်ရှိနေရတဲ့ယူရချက်ကသင်တို့အပြီးသက်လှုပ်ဆောင်ရမယ့်ကိစ္စတွေရှိနေလို့ပါအဲဒီလိုအပြီးသက်လှုပ်ဆောင်နိုင်မှုလူတွေအများကြီးတွေကမှတချို့လူတွေကသာအရေးရှိပြည့်ပြီးတယ်ဆိုတာကိုသင်တို့နားလည်ထားမှဖြစ်ပါဘူးသင်ဘဝကိုပဲအတိခီးဆက်ဖို့သင်ဆန္ဒရှိတယ်လေသင်ရဲ့ဘဝကိုပဲအတိဆက်သွားဖို့ဆန္ဒရှိတယ်လေစားတဲ့ကန့်သက်ချက်ဆိုတာမျိုးတွေသင်ဘဝမှာမရှိသင့်ပါဘူးတခါတလေမှလူတွေကနည်းနည်းလေးပြင်းတတ်ကြပါတယ်တခါတလေမှလူတွေကသူတို့ကိုသူတို့တိတိသေးသေးလေးထဲမှာဝန်ဆောင်ထည့်ထားပြီးတော့မှအဲ့ဒီတတချင်းချင်းလေးတွေမှာပဲမပြေပြေအောင်လုပ်ပြီးတော့မှသူတို့အဆင်ပြေနေတယ်လို့လိမ့်လည်းပြောဆိုတတ်ကြပါတယ်။အဲ့ဒီလိုတတချင်းချင်းလေးတွေမှာပဲနေရတဲ့ဘဝမျိုးကတကယ်တမ်းရောက်လာရရင်ငွေကြေးပိုင်းဆိုင်ရာအရာဖြစ်ဖြစ်လူမှုရေးဆိုင်ရာအရာဖြစ်ဖြစ်ဘယ်အရာကိုမဆိုအဆင်ပြေတယ်ဆိုတာမျိုးကဘရောမှဖြစ်လာမှာမဟုတ်ပါဘူး။ရောက်ရနေရမှာပဲဖြစ်သလိုနေပြီးတော့မှစိတ်ချနေတဲ့စိတ်ထားမျိုးသင်တို့စီမှာရှိမနေသင့်ပါဘူး။ခေတ္တဆိုရင်ကျွန်တော်တို့ဘဝကိုဘယ်လိုတိုးတက်အောင်လုပ်မလဲ။သင်ကအသင်ရဲ့ဘဝကိုဘယ်လိုတိုးတက်အောင်လုပ်မလဲ။သင်ကသင်ရဲ့ဘဝကိုဘယ်လိုကြီးထွားလာအောင်လုပ်မလဲတစ်ချက်လောက်ကျွန်တော်တို့စဉ်းစားကြည့်ကြရအောင်ခင်ဗျာအောင်မြင်မှုရဖို့အတွက်အကြောင်းအရာတစ်ချက်လောက်ပြောရမယ်ဆိုအများကြီးရုန်းကန်ပြီးတော့မှတိုက်ပွဲဝင်ရတာတွေရှိတယ်စိန်ခေါ်မှုတွေအများကြီးရှိလာနိုင်ပြီးတော့သင်တော်မှနားမလည်နိုင်တဲ့ကိစ္စတွေအများကြီးရှိလာနိုင်ပါမယ်ဒါပေမဲ့သင်လုပ်ဖို့တစ်ချက်လိုတာကသင်နားမလည်တဲ့ကိစ္စတွေကဘယ်အရာကနေဘယ်လိုစတင်ခဲ့လဲဆိုတာကိုပြန်သွားကြည့်ဖို့လိုပါမှတ်သားပါသင်ပုံပြီးတော့မှလိုချင်မှုများလာတာကမကောင်းတဲ့ဆွဲအနေနဲ့သင်ရဲ့စာလာမှုတွေအတွက်စိတ်ချနေမှုမျိုးမရသေးလို့ပါမကောင်းတဲ့အတွေ့တွေတွေးနေတာကသင်ဘဝကိုရှင်သန်ကြီးထွားလာအောင်မကူညီပေးနိုင်ပါဘူးတန်တရားများတာကလည်းသင်ဘဝအတွက်လူအပ်တဲ့စွမ်းကိုပေးနိုင်မှာမဟုတ်ပါဘူးဒီတစ်ချက်ကိုသေချာလေးမှတ်ထားပြီပါသင်ရဲ့ခန္ဓာကိုယ်စမ်းသပ်နေတဲ့အရာတွေကဇက်တိုက်စီးစင်းလက်ပတ်နေမှာပဲဆိုတဲ့အချက်ကိုမိတ်ဆွေနားလည်နိုင်မှာဒါကိုယ့်ရဲ့ဘဝမှာကိုလိုချင်တဲ့နေရာကိုရောက်ရှိနိုင်မှာဖြစ်ပါတယ်ခင်ဗျပြီးတော့သင်ရဲ့နှလုံးသားတွေကြိုးကြီးတော့မတက်ခံစားနေရတာမျိုးသာမမို့လည်းသင်အသေးကွဲနေတယ်လို့ခံစားရတဲ့အခြေအနေမှာသင်ရောက်ရှိကောင်းရောက်နေနိုင်ပါလေ။ဒါပေမဲ့ဂုံတည်ရှိမြို့သမီးနဲ့လူချင်းမေးပေါင်းတို့ဘဝရဲ့ကြမ်းတမ်းမှုတွေကို
တင်တို့ဘဝရဲ့နောက်ဆုံးအခြေအနေထိတောက်ခံနိုင်အောင်လို့တင်တို့ကိုတိဆောက်ပေးထားတယ်ဆိုတာကိုအသိပေးဖို့ကျွန်တော်ကဒီနေရာမှာရောက်ရှိနေတာဖြစ်ပါတယ်။တင်မှာတက်ပြီးညှဉ်းညူပြနေဖို့အခွင့်အရေးမရှိဘူးဆိုတာကိုကျွန်တော်ကအသိပေးဖို့ဒီနေရာမှာရောက်ရှိနေရတာပါ။ဆက်ပြီးတော့တင်တို့ရဲ့ဘဝကိုကြောက်ခဲတယ်လို့တန်တန်မာမာရှင်းသင်ဖို့တင်တို့ကိုအသိပေးဖို့ကျွန်တော်ကဒီနေရာမှာရောက်ရှိနေရတာဖြစ်ပါတယ်။ကျွန်တော်မိတ်ဆွေတို့ကိုတစ်ခုလောက်စိတ်ဝင်ကြည့်ချင်ပါတယ်။မိတ်ဆွေရဲ့နိုင်ငံတွင်းမှာရှိတဲ့ဈေးရုံတစ်ခုကိုတစ်ခေါက်လောက်အလဲသွားကြည့်လိုက်ပါ။ပြီးရင်တော့ဈေးရုံရဲ့ကော်ရီဒါလမ်းနေပေါ်မှာအင်းရှောင်းလမ်းမှုအခွင့်အရေးတစ်ခုရှိနေပြီးတော့မှခွဲပြားခြားနားတဲ့လူတွေအများကြီးခွဲပြားခြားနားတဲ့အသက်တွေခွဲပြားခြားနားတဲ့လူမျိုးစုတွေကိုဈေးရုံမှာမိတ်ဆွေမြင်တွေ့ခဲ့ပါပါဈေးရုံကလူတို့ချင်းစီတိုင်းကအသက်ရှင်မှုတော့တိုက်ခိုက်နေရတာကိုသင်မြင်နိုင်ခဲ့ပါပါသူတို့ကဖျားနာမှုတစ်မျိုးမျိုးနဲ့ရင်ဆိုင်တိုက်ခိုက်နေရပြီးတချို့လူတွေခံစားနေရတဲ့ဖျားနာမှုတွေဆိုရင်ပြန်သက်သာလာနိုင်တဲ့အခြေအနေမှာတော့မရှိတော့ပါဘူးအင်ဂျီယာမဲ့လူတွေများတဲ့လမ်းသားကိုလမ်းလျှောက်သွားကြည့်လိုက်ပါသူတို့မှသွားစရာနေရာမရှိပါဘူးစားစရာလည်းမရှိဘူးသူတို့ကိုယ်ပေါ်မှာဝတ်စရာဝတ်စားတော့မှရှာရှာပါပါပါပဲ။ဒါတွေအားလုံးကိုအကြမ်းပြက်လောက်သင်ကြည့်ပြီးသွားရင်တော့သင်ဘွားကဒီလောက်ကြီးအထိစိုးဝမနေဘူးဆိုတာကိုသင်နားလည်ကောင်းနားလည်လာနိုင်ပါလေ။သင်ရဲ့ပြဿနာတွေကလုံးဝအဆိုးကြီးမဟုတ်သေးဘူးဆိုတာကိုသင်နားလည်ပြီးလက်ခံလာနိုင်တဲ့အချိန်ဖြစ်ကောင်းဖြစ်နိုင်ပါလေ။သင်ရဲ့ဘွားကိုဒရမာခင်းပြနေတဲ့ဘဝတွေကနေသင်နိုးထားဖို့လိုပြီးဆိုပြီးတော့မှသင်နားလည်လက်ခံလာနိုင်တဲ့အချိန်ဖြစ်ကောင်းဖြစ်နိုင်ပါလေ။သင်ကိုစိတ်စည်းရဲစေတဲ့ကိစ္စတွေကိုအာရုံစိုက်နေကြကိုရက်ပြီးတော့မှသင်အိမ်မက်တွေနောက်ကိုစားလိုက်ဖို့အချိန်ကောင်းဖြစ်ကောင်းဖြစ်နိုင်ပါသင်ရဲ့အသေးစိတ်ကိုသင်ပြန်ဆက်သွယ်ပါ။ဘာဖြစ်လို့လဲဆိုတော့သင်အထွက်ကဒီလိုမျိုးတွေအရာတွေနဲ့အချိန်ဖြုံးနေရမယ်အချိန်မဟုတ်တော့ဘူး။သင်ကိုယ်သင်အနောက်ကိုရောက်အောင်ပြန်ဆွဲနေမယ်အစားအရှိကိုရောက်တိုးပို့လိုက်ပါ။ Ladies and gentlemen, ကောင်းသင်ရှိလူချင်းမအပေါင်းတို့နဲ့အမျိုးသမီးအပေါင်းတို့ရေ။သင်တို့မှာကမ်းလှမ်းစရာကိစ္စတွေအများကြီးအများကြီးရှိနေတယ်ပေါ့။ပေးစရာတွေအများကြီးလုပ်စရာတွေအများကြီးပါ။ဒါပေမဲ့သင်တို့ကလုပ်နေကြကိစ္စတွေကိုပုံမှန်ဆက်လုပ်နေဖို့လိုအပ်ပြီးတော့မှသင်မျှော်မှန်းထားတဲ့ကိစ္စတွေဖြစ်မြောက်လာမယ်အချိန်ကောင်းကိုစောင့်ဆိုင်ပါ။သင်ရဲ့စိတ်ထဲမှာရှိတဲ့ဆန္ဒကိုပြင်းပြအောင်အမြဲတမ်းလှုပ်ဆော်ပေးနိုင်မှုလိုပါတယ်။နောက်တနည်းနဲ့ပြောရတော့သင်ရဲ့စိတ်ထဲမှာရှိခဲ့မှုတဲ့ဆန္ဒလေးကိုပေါ့။အဲဒါကြောင့်နောက်တစ်ခါညှဉ်းညူပြနေသလိုခံစားနေရရင်ဆိုရင်သလိုခံစားနေရရင်မလိုအပ်တဲ့တခြားအရာတွေကိုသင်တားအာရုံစိုက်မိနေရင်သင်ကိုယ်သင်ဒီမေးခွန်းတွေကိုမေးလိုက်ပါ။ဒီလိုတွေတွေးနေမိတာကသင်ဘဝကိုပုံမူကောင်းမွန်အောင်လုပ်နိုင်လို့လား။သင်ဘဝကိုအမြင့်ကိုရောက်အောင်ဆွဲခေါ်နိုင်လို့လား။သင်ကိုယ်ပုံပြီးကြီးကျယ်မြင့်မြတ်တဲ့နေရာကိုရောက်သွားအောင်ဆွဲခေါ်နိုင်လို့လား။အဲလိုသင်ကိုယ်သင်တစ်ခါလောက်မေးလိုက်ပါ။ဒါမှမဟုတ်ဒီအခြေအနေလေးနဲ့သင်ကစိတ်ကျဉ်းမိနေတာလားဒီလိုဘဝမျိုးနဲ့ခြေတက်နေပြီးတော့မှညှဉ်းညူပြနေပြီးဆိုရင်ဒီလိုမျိုးတွေဒီလိုအစိုးဘက်ကိုသွားတဲ့ကိစ္စမျိုးတွေကိုဒီလိုမျိုးတွေးနေပြီးမှုနေလုံနေတာတွေကသင်ဘဝအတွက်ကောင်းတာဘာတကူမှဖြစ်မလာနိုင်ပါဘူးတောင်ထိပ်ပေါ်ကိုတက်တာကအလုံနဲ့နဲ့ပိုးရှုပ်သွားတယ်ဆိုတာတက်သင်စီတခုခုပေးလိုက်နေတာကိုသင်နားလည်လာနိုင်မှမလားရောက်တဲ့နေရာမှာပဲရှက်မနေပဲနဲ့တောင်ထိပ်ပေါ်ကိုရောက်အောင်သွားမယ်ဆိုတာမျိုးကိုနားလည်နိုင်တဲ့လူမျိုးသင်ဖြစ်လာနိုင်မှာပါပေါ်ပြီးမြင့်တဲ့နေရာကိုသွားဖို့သင်နည်းလမ်းရှာရမယ်။သင်စိတ်အတွင်းထဲကနေလိုအပ်နေတဲ့စိတ်ဓာတ်တွေအားလုံးကိုလုံဆော်ပြီးတော့မှသင်စတဲ့လှုပ်ဆောင်ဖို့လိုအပ်တဲ့အရာတွေကိုလုံဆော်ရမယ်။ပြီးရင်တော့သင်တို့ရချင်တဲ့အရာတွေကိုရအောင်ယူနိုင်ရမယ်။ဒီလိုတွေသာချင့်သုံးထားရင်သင်အောင်မြင်မှုအချိန်ကျလာတဲ့အခါကျရင်အောင်မြင်မှုတကားကိုကန့်ဖွင့်လိုက်ပြီးတော့မှသင်ရဲ့အစစ်မှန်ကတကယ်ပဲဘာတူလဲဆိုတာကိုပြသလိုက်ပါ။သင်ကိုယ်သင်မဆုံးရှုံးလိုက်ပါစေနဲ့။သင်ကိုယ်သင်သာဆုံးရှုံးလိုက်ရင်တော့အရေးကြီးတဲ့ကိစ္စတစ်ခုခုအတွက်နားလည်နိုင်စွာနဲ့သင်ကိုယ်ကတမန်မှုတွေပြီးနိုင်မှာမဟုတ်ပါဘူး။ကြောင်ရမှုတွေထဲမှာအသင်ကိုယ်တင်မပြောင်းဆုံးလိုက်ပါစေနဲ့။တန်တရားတွေကြားထဲမှာအသင်ကိုယ်တင်မနစ်မွန်းလိုက်ပါစေနဲ့။ပူကောင်းလာဖို့အသင်ကိုယ်တင်စိန်ခေါ်လိုက်ပါ။ထူးခြားနေဖို့ကိုကုတ်ကိုစိန်ခေါ်လိုက်ပါ။ကဘာကြီးကအသင်ကိုယ်မြင်နိုင်လာလောက်တဲ့အထိအသင်ကိုယ်တင်စိန်ခေါ်လိုက်ပါ။ဒီကနေ့တွေဆက်ပြီးခဲ့တဲ့အကြောင်းအရာလေးကတော့ Never give up ဘယ်တော့မှအရှုံးမပေးပါနဲ့တဲ့။အကျိုးကိုတခုတော့ရရှိမယ်ထင်ပါတယ်ခင်ဗျ။ကျွန်တော်တို့ရဲ့ The Way Power မြန်မာဆိုတဲ့ YouTube Channel လေးကိုလည်း Like and Subscribe လုပ်ထားပေးပါဦး။ဖေးနာက Notice Ring လို့လည်းပေးထားပါဦးခင်ဗျ။အားလုံးကိုထူးဝဲကျေးဇူးတင်ပါတယ်။